ဒီနောက်နှစ်ပေါ့เนาะဒီ2019ခုနှစ်ကြောက်လို့ရှိရင်ကျွန်တော်တို့ဒီမြန်မာစာဆိုရေးခေတ်ဆန်းမြန်မာစာဆိုရေးဖြစ်တဲ့ဆရာမင်းသူဝင်ရဲ့တက်တရားကြီးပေါ့เนาะဒီတရားကြီးခန္ဓာရောက်တော့မှာဖြစ်ပါတယ်အဲ့တော့ဒီဆရာမင်းသူဝင်ရဲ့နှစ်တရားကြီးအထိမ်းအမှတ်အနေနဲ့ဆရာစွမ်းအနေနဲ့ပေါ့เนาะဆရာမင်းသူဝင်ရဲ့ကျွန်တော်တို့ကြောင်းသားဘဝပေါ့เนาะအဲ့ဒီအကြောင်းလေးကျွန်တော်တို
ဆရာကြီးဟာဒီမြန်မာစာပေမှာအရင်ကအထက်ပမာနိုင်ငံကမင်းနေပြည်ကိုဝင်ရံပြီးတော့ဒါစာပေတွေထွန်းကားလာခဲ့ရတယ်ခု ဒီဘက်ခေရောက်လာတဲ့ခါကျတော့ကိုလိုနီခေရောက်လာတဲ့ခါကျတော့ကျွန်တော်တို့အုပ်ပြီးအော်ရာစာပေထွန်းကားတဲ့ခါမှာရှေ့ဆုံးကပါလာတယ်စာဆိုတယောက်ဖြစ်ပါတယ်ဆရာကြီးဟာအဲ့ဒီကွန်ဂျန်ကုန်းတစ်ဖက်ကန်းကရွာလေးတွေမှာမွေဖွားခဲ့ပါတယ်အဖအုလုံးဘင်းအမိဒေါ်မိတဲ့ထောင်900ကိုကုနစ်ဖေဖော်ဝါရီလ10ရက်နေ့မှာမွေဖွားပါတယ်ဒါသမီးဒီခုနှစ်ယောက်ရှိတဲ့နေ့တော့တားတယောက်ပါသူ့ရဲ့
ဆိုတော့ဒီလိုမျိုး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 ဆိုတော့ဒီလိုမျိ
ဖြစ်လာခဲ့တာပေါ့နော်အဲ့တော့အဲ့ဒီမြို့သားเจ้าကနေပြီးတော့မှသူဟိုအတန်းကြီးကြီးရပြီမယ်လဲနောက်ဆက်ပြီးတော့ရန်ကုန်ကစင်ကျွန်းကျောင်းဆ्याम မကြီးရဲ့စင်ကျွန်းကျောင်းကိုတက်ရပြန်တယ်တခရင်သာသနာပြုကြောင်းအဲ့ဒီ 1792 scholarship တွေပါလေရပါတယ်ရပြီးတော့နောက်သူတက္ကသိုလ်ကိုရောက်သွားတယ် Yangon Dagdu Yodare, Yangon Dagdu Yodare Kajale, Mdan Satore, Erima, Siaji Upe Mountain, Pamaza, Gonduran is a Pune Kamago, Eri, Gonduran Jaunari, Pine, Netua, Pawan Agare, Siaji, Yinga, Siate Mamawaru, Siazo Giro Shide, Sia Medu and Dagdu Yodare Chima, Siazo Giga, Sia Pis, Sia Posa Pinibi, Sia Medu, Yapramani, Masazoja, Wizara, Omin Bivoli, Erajon, Siazoja Du, Mawon Kore. ရတဲ့ကတူရောက်တဲ့စာတော်တဲ့ဒါပေမဲ့1930စီပွားရေးပြက်ကကြီးကပ္ပစီပွားရေးပြက်ကကြီးနဲ့ကျုံနဲ့ခါသူမိပါလဲစီပွားရေးပြက်တယ်စီပွားရေးပြက်တဲ့ကျောင်းဆက်မနေနိုင်လို့ပြန်သွားပြီးတော့အမျိုးသားကျောင်းမှာပဲကျောင်းဆရာကြီးလုပ်နေတယ်အဲ့လိုလုပ်နေတော့သူဆရာကြီးဥပ္ပမုံတရားနေမောင်ဝင်ဘယောင်းနေတယ်လဲဆိုကျောင်းဖွင့်တော့ရှာတယ်မတွေ့တဲ့ခါကျတော့ဟာဒီလိုပဲဖြစ်မလဲဆိုသူမဖြစ်ပြောင်
ပညာရှင်ကြီးတို့ရဲ့ဝိုင်းဝန်းထောက်ခံမှုနဲ့အဲဒီဆရာဟာအင်္ဂလန်ကိုပညာတော်သင်ရတယ်။ဒါကအကူအသုံးဆက်6ခုနဲ့မှာအင်္ဂလန်ပညာသင်မှုရတယ်။အဲ့ဒီနှစ်မှာပဲကောလိပ်တပိတ်ဖြစ်တာနော်။အထူးကြတာကောလိပ်တပိတ်ဖြစ်တဲ့နှစ်ပင်မဲ့လေကောလိပ်တပိတ်ဖြစ်တဲ့နေရာဆရာဘုဂျိုအောင်ဆန်းတို့အဲဒီမှာဒေါ်မာရိုးရှိတဲ့နေရာသူလာပြီးတော့အားပေးတယ်ဆရာစိုးကြီးရောဆရာမင်းတို့ကိ
Maya South Maladu, who saw Amadia Sali, Yibi to Hagare, or Dali Japsha Bibu, a colony kip, colony keha, Ladujumbo, Chippe, my legend, Pro Lula Desra, Zenajiva, Dagusia Posa Pinibi, and Nanganya, Dora, Messe Mago, where the base of Kango Labio, Abin and Quenchi, Eria Madu, Dagadu, Dore, England with Dore, England with Dore, Kajaro, Paulila, Lesso, Takata Bada, Ye, Tibet Bada, Ye, Navido. General Baza Pira, Aturi Baza Pira, so the general linguistics, general philology, Lila Bare. Elu Lila, Bamavi, Matujone, Baza Pita, Lila, Pinachin, you do, Upia, Lila Gere, Lila Yang and Ipido,
Adi cenderu leksikografi lekor, abidjan pusumi ni pinjauole, pamabia pianduare memah pinjasi lekor ame, tauda stiwa tauda danu suraga di memah abidjan memah engkeli abidjan pusu ni jare, ini Malaysia wemiro, wenyau pusu kunyinga ni biro siaha leksikografi ko abidjan pinjauole pusu kere, elu pusu biro matu. ที่ปัญญาเรียนได้ลาบีเรามาดูประมาณวิบ้านอะไรข้าจะประมาณวิโก้ไปทำปิ้วซูเจนส่วนส่วนจำเนียนปิ้วซูเจนจังโนสาวมีปิ้วซูเจนสั้นสิ่งเดียดีลงงานนี่มาส่วนส่วนจำปิ้วซูเจนลงงานนี่สักเพียงลงงานนี่มากุญย์ลูกไก่นายเงี้ยนายเนี่ยส่วนสิลากระดาษเปล่าเลยอะไรตัวเป็นยาที่บัวบาเว่